စင်ဟိုဟာဒီတကယ်လို့ဥချလို့မရဘူးဆိုလဲဘာမှမဖြစ်ဘူးလေနော်စင်နော်အော်ကစ်စင်ဘာမှမဖြစ်ဘူးလေကွာနော်စင်နော်အော်ဒီကာရီတာအရင်ကြီးရယ်လေစိတ်ရလည်းကြီးတယ်သူကကြာ heavy drama ဖြစ်တယ်အဲ့မှာမှာခန့်လို့ရတဲ့ဟာကလုံးဝလုံးနေကြမဟုတ်ဘဲနဲ့ထူးခြားတဲ့ဟာလေးဖြစ်တဲ့အတွက်အော်ရန်ကို PI အရင်များတယ်ပြာဥချမယ်နော်နော်စင်စီရရလားစင်ဟိုဟာဒီတကယ်လို့ဥချလို့မရဘူးဆိုလဲဘာမှမဖြစ်ဘူးလေနော်စင်နော်အော်ကစ်စင်ဘာမှမဖြစ်ဘူးလေကွာနော်စင်နော်ဟုတ်မင်္ဂလာပါမမခန့်ဟိုပေါ့နော်ဒီတန်ဟိုစင်ကာရီတာလေးကိုအားပေးပေးကြတဲ့အတွက်ကျေးဇူးအများကြီးတင်ပါရဲ့ခန့်ရဲ့ကြိုးစားမှုကိုလည်းအတိအမှတ်ပြုပေးကြတဲ့အတွက်အခက်တကယ်ကိုအတိုင်းမသိကိုဝမ်းသာရပါရဲ့အခက်ဒီကာရီဒီတန်ဟိုစင်ဆိုတဲ့ကာရီတာလေးရဖို့အတွက်ကိုလည်းအများကြီးကြိုးစားခဲ့ရတယ်ဒီကာရီတာဟိုအရင်လုံးနေကြကာရီတာနဲ့လည်းမတူဘောနော်အရင်ကိုကွဲထက်နေတဲ့ကာရီတာထူးခြားတဲ့ကာရီတာလေးဖြစ်တဲ့အတွက်အလေ့ကျင့်ယူပါရဲ့ဒီကာရီတာလေးရပါဘောနော်ဟိုဒီရစခွစ်ကိုရတယ်ရဒီကာရီတာမှာခန့်ကိုရွေးချယ်ခံလိုက်ရတယ်ရဟိုဟိုဆရာတို့ကလည်းခန့်ကိုခန့်လုံးနိုင်တဲ့ခန့်ကိုယုံကြည်ပြီးတော့ရွေးချယ်ခဲ့တဲ့အတွက်ကိုတာဝန်ပေးအပ်ခဲ့တဲ့အတွက်ကိုခန့်အဲ့ယုံကြည်မှုကိုပေါ့နော်တန်မိုးထားတဲ့အဲယုံကြည်မှုမပြတ်စေခြင်းအဲ့တော့ခန့်မှာအရန်ကိုတာဝန်ကြီးရဲ့ဒီကာရီတာလေးကိုခန့်အရန်စူးစမ်းရဲ့ဒီကာရီတာလေးမရခင်တည်းကခန့်တရားကိုလေ့ကျင့်ယူခဲ့တယ်။အဓိကကတော့မျက်လုံးတွေပေါ့နော်ဒီမှာတွေ့မဲ့အတိုင်းပဲခန့်အိမ်မာနေနဲ့ဟိုမှန်နေတွေ့ရတယ်ဟိုမှန်ရှင်းမှာပါချိန်လုံးကိုလေ့ကျင့်နေရဒီမျက်လုံးကိုရဖို့အတွက်မျက်လုံးအကြည့်ဆိုရလဲခန့်မှာ level ရအများကြီးရဲ့ဒီတန်ရုံးစင်ရပေါ့နော်မျက်လုံးကိုတရားကိုကျင့်ခဲ့ရတယ်လုံးဝ feeling မပါတဲ့မျက်လုံးကိုတရားကျင့်ခဲ့ရပြီးတော့ movement ပေါ့နော်ခန္ဓာကိုလှုပ်ရှားမှုတွေလက်တွေဆိုရင်လည်းတကယ်ကိုစူးစမ်းခဲ့ရတယ်ခန့်မရိုက်ခင်တဲ့အကိုတရားကိုပြင်ဆင်ပြီးရောလေ့ကျင့်ယူပြီးရောရိုက်ခဲ့ရတဲ့ကာရီတာလေးပါဟုတ်ပါရဲ့ခန့်ဒီကာရီတန်ရုံးစင်ကိုပေါ့နော်ပထမဆုံးရိုက်ဘူးပါခန့်အင်းရရိုက်တဲ့ကာရီဆိုရင်တွေ့မဲ့အတိုင်းပဲရိုးရိုးလေးအေးစစ်စစ်လေးတွေအများရဲ့ဒီလိုထူးခြားတဲ့ကာရီတာဆိုတာခန့်အတွက်အရန်ကိုချိန်ချက်ဖြစ်သွားမယ်ဆိုတဲ့ကာရီတာလုံးဝတစ်ခါမှမရှိသေးဘူးအဲ့တော့အရန်စူးစမ်းကြည့်ချင်တယ်ဒီကာရီတာလေးကိုလည်းခန့်အိမ်မက်ထဲကာရီတာလေးပေါ့နော်ဒီကာရီတာတန်ဟောစင်လေးကခန့်အရန်စူးစမ်းကြည့်ချင်တယ်ဘုရားမှာတစ်ခါလောက်တော့စူးစမ်းကြည့်ချင်တယ်ခန့်တို့ဆိုတာကခန့်တို့ရှိကိုတာဝန်တွေပေးအပ်လာမှာအခွင့်အရေးရလာမှာစူးစမ်းခွင့်ရတာဆိုခန့်ကိုအခုလိုမျိုးအခွင့်အရေးပေးခဲ့တဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်လို့ဟုတ်ခန့်ဒီတန်ရုံးစင်မှာတော့ကက်စတင်တော့ဝင်ခဲ့ရအောင်ခက်ဆရာပေါ့နော်ဆရာတို့ကမမေ့သူဆိုတော့အကုန်လုံးတောင်းရင်ရှိသူတွေအကုန်လုံးကခန့်ကိုယုံကြည်ပြီးတော့ဒီကာရီတာလေးနဲ့ခန့်လိုက်မယ်ခန့်လုံးနိုင်မယ်ဆိုပြီးတော့ခန့်ကိုယုံကြည်ပြီးတော့ပေးရခဲ့ကာရီတာလေးပါအားကြောင့်မို့လို့ခန့်ကိုခန့်ကိုယုံကြည်ပြီးပေးရခဲ့အတွက်ခန့်ကလည်းအကောင်းဆုံးဖြစ်အောင်ကြိုးစားထားပါတယ်ဒီကာရီတာအရင်ကြီးရယ်လေစိတ်အရလည်းကြီးတယ်သူကကြာ heavy drama ဖြစ်တယ်အဲ့မှာမှာခန့်လို့ရတဲ့ဟာကလုံးဝလုံးနေကြမဟုတ်ဘဲနဲ့ထူးခြားတဲ့ဟာလေးဖြစ်တဲ့အတွက်ရန်ကို PI အရင်များတယ်ငါလုံးနိုင်မှာမလားဆိုတော့ပြမတော့အဲ့စခွင့်ရောက်ပြီးတော့ငါဘယ်လိုမလဲငါလုံးနိုင်ပါမလားငါဘယ်လိုမျိုးဖြစ်အောင်လုပ်ရမလဲပြီးတော့ဒီကာရီတာကကိုဒီတန်ဟောစင်ရပေါ့နော်အဲ့ပုံစံလေးကခန့်လည်းမမြင်ဘူးတခါမှလည်းကိုကလည်းခန့်စားဘူးမဟုတ်ဘူးအဲ့ဒါတိလည်းမတိဘူးဆိုတော့တိရဲ့တက်တဲ့လူရဲ့အဓိကကတော့ဆရာတက်ကိုတရားမေးရပါဘောနော်ဆရာကပုံဖော်ထားတဲ့ဟာလေးကိုဆိုတော့အဲ့တော့ဆရာကိုတရားမေးပြီးတော့တရားစူးစမ်းခဲ့ရတယ်ပြီးတော့ခန့်အတွက်ပြောရမယ်ဆိုရင်အရင် pressure များရယ်အရင်ဖြေရများရယ်ဟုတ်လဲဆိုတော့ခန့်ကဒီနှစ်နှစ်ကျော်မှပိတ်သက်အရှိကိုပြန်ရောက်လာတာဆိုတော့ခန့်ရဲ့ဗီတာမင်လေးခန့်ပိတ်သက်တဲ့ခန့်အကောင်းဆုံးပဲချပြခြင်းတယ်သူတို့ဂုံယူရတဲ့သူတရားဖြစ်စေခြင်းတယ်အဲ့တော့အဓိကကတော့ခန့်ပိတ်သက်တဲ့ကြောင့်ဟိုခန့်ရဲ့ဗီတာမင်လေးတွေကိုခန့်ဂုံယူစေခြင်းတယ်အဲ့တော့ခန့်ဒီတက်မှာအရင်ကိုရှာများရတယ်။အခက်ပြန်ထွက်လာတဲ့အခါမှာအကောင်းဆုံးပေါ့နော်ပြောရမလို့စူးစမ်းနေတာအကောင်းဆုံးဆိုတာလည်းကိုယ်ကစူးစမ်းပြနေတာပေါ့နော်။ခန့်စူးစမ်းမှုလေးကိုအတိမဲ့ပြုစေခြင်းနဲ့အဲ့တော့ဒါမဲ့လည်းအခုပရိသတ်တွေအကုန်ကခန့်ပရိသတ်ခန့်ရဲ့စူးစမ်းမှုအတိမဲ့ပြုပေးကြရတယ်ဆိုတော့ခန့်တကယ်ကိုအတိုင်းမသိဝမ်းသာရပါရဲ့တကယ်ကိုကျေးဇူးများကြီးတင်ပါရဲ့လို့ပြောချင်ပါရဲ့ဟောအတိုင်းမသိအောင်ပေါ့နော်ခန့်ဆရာတွေဆိုလဲပြောဝိုင်းချီးကျူးကြရဲ့ခန့်ရဲ့စူးစမ်းမှုအတိမဲ့ပြုပေးရဲ့ပရိသတ်တွေအကုန်လုံးမ
ဟိုအဲ့လိုမျိုးလေကိုယ့်ရဲ့စူးစမ်းမှုအတိမဲ့ပြပြော်လေဟိုဘာနဲ့မှမလဲနာဘူးတကယ်ပြောရဲ့တိလားအော်အော်ခက်အဲ့လိုမျိုးပြောမှာတခါမှအချီချူးမခံရဘူးလို့ပြောရမယ်ဒီလိုမျိုးကိုကပြောမှာဆိုမမရဲ့ဒီကားဒါခက်ယူတုထားတဲ့ကားဒါ ခက်ဒါတဘောကြရတဲ့အဲခက်ယူတုထားတာဒီကားဒါလေးကိုခက်တေချာကိုစူးစမ်းထားရတဲ့အတွက်အဲပြလာမဲ့အချိန်မှာခက်အရန်ရေခုံတယ်ကိုလုတ်ခဲတော့ရတဲ့အရန်ရေခုံတယ်ဒါပေမဲ့ပြလာတဲ့အခါမှာအကုန်လုံးကလေအဲ့လို feedback တွေပြန်ကြားရတာမှာကောင်းတာရေအကုန်လုံးကြားရတယ်အဲခက်စူးစမ်းမှုသူအတိမဲ့ပြူပေးရမမအဲ့တော့လေအခက်အရန်ပြောရအခုဆိုရင်လည်းတင်တဲ့ဟာမှာလည်းအကုန်လုံးကသဘောကျရဲပါပဲပြောရအရင်တော့ဆိုလဲခက်ချေးရေးစားလို့ပါမှာခက်လိုရဲ့ချက်တွေကိုလည်းထောက်ပြရအဲ့အတွက်အဲ့ဟာလေးတွေကိုခက်ကနေပြီးရူပြီးတော့အခုစူးစမ်းရ အဲ့အပြင်စင်ပြီးတော့အကုန်လုံးပေါ့နော်ဒီကားကြီးတတိမာဆိုလဲအဲ့လိုအလားပါဦးစားပေးမနေခက်အဲ့ဒီဘိုင်းဟိုပဲတေချာလုပ်ခဲ့အဲ့ဟာကိုခက်ဟိုအတိမဲ့ပြူသေးရဲ့အဲ့လိုပြောဆုံးကတော့ခက်ဆရာသမားကြီးဒါခက်ကိုတော်ရပြောရပြီးတော့ပရိသတ်ဒီအကုန်လုံးကခက်စူးစမ်းထားပြီးတော့ခက်ပြောရနေတော့ပါမြင်ရွေးချင်တာအရန်ကြောင်လို့ပေါ့နော်တခါမှလည်းအဲ့လို ပီတီပြောရမယ်ဆိုရင်ဒုက္ခညာရှင်တွေကပရိသတ်တွေရဲ့ဟိုဘာအဲ့လိုမျိုးပီတီကိုစားရတယ်ဆိုတာဒါပါလားဆိုရဲ့ဟာအပြောရတာမျိုးဝင်ကျင်လာရင်ပြောလို့လို့ဟာအဒီကာဒါမှာခက်မလုတ်ခင်နေတာဒီစံညို့ရပြီဆိုတဲ့ဟာလေ့ကျင်တာအဲ့လိုမျိုးတကယ်လို့ကိုကပေါတိုးဆောင်လိုက်ဟာဝိုင်းရင်တိုးဆောင်နေအများကြီးပဲအကယ်ဒမီရရှင်နေပြီးတော့ခန့်တဲ့ဝိုင်းရင်တိုးဆောင်စီနေရအများကြီးဆိုတော့ခန့်တဲ့ပရ
ူမစိတ်နှောက်ရှက်မဖြစ်အောင်ကိုခန့်တခြားကိုကြိုးစားရဲ။အဲဟိုအဲ့တော့ဆင်းမာကိုလည်းအဲဒီစိတ်ထဲမှာကိုရှူတင်ရောက်ပြီဆိုတာနဲ့ကိုကတန်ရောစင်မယ်။ရှူတင်ရောက်ပြီမဟုတ်ပါဘူးခန့်အပြင်မှာလည်းတန်ရောစင်အနေနဲ့ပဲနေရဲ။ရိုက်တဲ့ဟာတခြားလုံးမှာတန်ရောစင်အနေနဲ့နေပြီးတော့တကယ်ကို YouTube ပြီးတော့ရိုက်ခဲ့ရ။အဲ့လို့ဆိုဒီကာရီတာခန့်အရင်သဘောကျရဲ။ဟုတ်ဆိုခက်အရန်လှုပ်ရှင်တဲ့ကာရီတာဖြစ်တဲ့ခက်တကယ်ကို YouTube ပြီးတော့ရိုက်ထားရယ်ပေါ့နော်ဟုတ်ဒီကာရီတာလေးကခက်အရန်သဘောကျပြီးတော့အရန်စ조사ခဲ့စ조사ထားတာပေါ့နော်ဒါပေမဲ့မှတ်တိုင်အနေနဲ့ဖြစ်ပါမလားဆိုပါတော့အဲ့ဒါကတော့ပိတ်သက်တည်ပေးတာပါပဲခန်တို့က조사ထားတယ်ဒါပေမဲ့ဟိုဒီမှတ်တိုင်တစ်ခုထူနိုင်မလားဆိုပါတော့အဲ့ဒါကတော့ဟိုပိတ်သက်တွေထူပေးရမှတ်တိုင်ပေါ့နော်။ဟိုပိတ်သက်တွေကဟိုသဘောကျရဲထူပေးရဟာမှာခန့်နူကဒီကမှတ်တိုင်တစ်ခုဖြစ်တာလေ။ကိုဘက်ကတော့ခန့်နူဘက်ကတော့အကောင်းဆုံးစ조사ရဲ။အမှန်တော့အခုကြည့်ရခါမှာပိတ်သက်တွေကလုံနိုင်နေ။ခန့်တန်ဟောစင်မှတ်တိုင်ထူနိုင်ခဲ့ပြီလုံနိုင်နေ조사ရဲဟာဆိုပိတ်သက်တွေကအဲ့လိုမျိုးတတ်မှတ်ပေးရပေါ့နော်။မှတ်တိုင်တစ်ခုလေးစိုက်ထူပေးရ။ဒီမှတ်တိုင်ဆိုတာလည်းခန့်လို့လုပ်တဲ့မှာမဟုတ်ဘူး။ပိတ်သက်တွေပေးတဲ့မှတ်တိုင်လေးတစ်ခုကိုခန့်အဲ့လိုမျိုးပေးရနေရာလေးပေးရအတွက်ကိုခန့်အတိုင်းမသိဝမ်းသာရ။